မန္တလေးမြို့အောင်ပြည်သာဇံမြို့နယ်26လမ်း80တလမ်းနဲ့82လမ်းကြားမှာပြင်ဆင်ထားတဲ့ NDR Cars တွေကအလှပြိုင်ပွဲနေရာအဖြည့်စစ်ခံခဲ့ရပါလိ။ဘယ်အချိန်ကအဖြည့်စစ်ခံရတယ်ဆိုတာကိုမသိရပဲအော်တိုဘလ20ရည်နှစ်မနက်0:00လောက်မှအဖြည့်စစ်ခံခဲ့ရတယ်လို့ဆိုပါရယ်။အဖြည့်စစ်ခံခဲ့ရတာတွေကတော့ V9 Signpost စုပ်ဖြဲခံရတာ၊ကျောင်းရိပ်အသွင်းတစ်ချသွားတာတွေကိုတွေ့ရပြီးအနီးအနားမှာဓာတ်နဲ့တန်တွေင်းတွေကြံခဲ့ပါရယ်။ဒီကိစ္စနဲ့ပတ်သက်လို့ဘယ်လိုဆက်လက်ဆောင်ရွက်မလဲဆိုတာကိုတော့မသိရသေးပါဘူးခင်ဗျာ။